ဒီသာသနာတော်နှစ်2569ခုနှစ်လူတော်ဟာကောသာသက္ကရေ2368ခုနှစ်ဤဒုနိမြတ်ကဆုံးလာပြီနေ့ယမယမင်္ဂလာချိန်ခါခေနေ2069ခုနှစ်ငါးလပိုင်း17ရက်နေ့ရဟန္တာတော်ဘုံမြို့နေ လက်ရှင်ဘုံကြောင့်တိုက်အတွင်း၌ရှင်ကျင်းပပူဇော်အပ်သောအောင်ချမ်းသာရက်ွက်ဓမ္မဂေါသကလူငယ်များကနေပြီးတော့စုပေါင်း၍အာလောကဒကာဒကာမောင်သူတော်ဘုံတို့၏ဝိုင်းပန်ပုံမှုဖြင့်ပါတိရှင်ကျင်းပပူဇော်အပ်သောဓမ္မသဘင်ဝင်ဟောကြားအပ်သော နောက်ဆုံးပန်းဝင်အောင်စုရှင်အမည်ပေးတော်တရားတော်သိသိပါတရားနဲ့နောက်ဆုံးပန်းဝင်အောင်စုရှင်တို့ဒီလိုပဲမှတ်ပါသောသာသနာဝဇင်းတို့နောင်လ10ပါးခေါ်ပြီးဖို့စကူပါတယ်သို့တော့ဒီနောက်ဆုံးပန်းဝင်အောင်စုရှင်ဟာဒီကဆုံးလာပြီနေ့မှာပဲ ဖြစ်ပေါ်လာတဲ့စကြောင်းဖြစ်တဲ့အတွက်ဦးဇင်းတို့ကဆုံးလာပြီနေ့ဘုရားရှင်တော်မြတ်ကိုပူဇော်တဲ့အနေနဲ့ဒီတရားကိုပဲပြန်ပြီးတော့ရှင်းလိုက်ပါပဲဟုတ်လားဒါကြောင့်တရားတော်ကိုမဟောကြားမိမနာကြားမိပါတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွက်တာတပ်ပင်မြတ်စွာဘုရားကိုယုတိစွာရှိခိုးပူဇော်လိုက်ကြရအောင်အားလုံး ခေတ္တခဏညီသက်စွာနေထိုင်ကြောဆုံးပြီးတော့လက်ဦးလေးတွေရှိမျက်လွားလေးတွေချရုပ်ပုဇော်နေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ဂုံတော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်လိုက်ကြရအောင်ဦးဇင်းတို့ခြေပြင်းလေးလေးရုပ်ခတ်ပူဇော်ပေးပါမယ် အသာမပြေတင့်နေလာပါတော်မူပါ၏ဘုရား
مقاولا
ဖျားသည်ဧကံဖြစ်တော်မူဘုရားအတွက်နိယတာပြဒိဋ္ဌခံခဲ့တာလည်းပဲလောကသောလေးသိခြင်းနဲ့ကဘာတသိအတ္တကကဆုံးလာပြီနေဆိုတဲ့နေသူနေမြတ်မှာပါပဲဖျားဘာဖြစ်သေးဘူးနော်ပြိတ္တိဖြစ်ပြီလားအလောင်းတော်ဘုရားနိယတာပြဒိဋ္ဌခံယူစဉ်ကာလကလေးက ဘုရားရှင်တော်မြတ်ဟာကဆုံးလာပြီနေမှာဖျားဖြစ်ကိုဖြစ်ရမယ်ဆိုတဲ့ဒီပေကရမြတ်စွာဘုရားရဲ့အထံတော်ကနိယတပြဒိတ်ကိုမခံယူခဲ့ဘူးလားခင်ဗျနေ့နဲ့ကဆုံးလာပြီနေတဲ့ဟောဤကဆုံးလာပြီနေမှာဘုရားရှင်ကိုယ်တော်မြတ်နိယတပြဒိတ်ခံတဲ့အလောင်းတော်ဘဝကနေပြီးတော့ ပါရမီတွေဖြစ်လာလျရတဲ့ဘဝဘူးဘဝမျိုးစုံမှာပင်မစင်းရတဲ့ဘဝတွေမြောင်များစွာကိုဖြတ်သန်းခဲ့ရတာ950ဇဝတ္ထုတွေကြည့်မယ်ဆိုရင်အလောင်းတော်ကြီးရဲ့ဘဝဟာပြိတ္တရဲ့၄သင်္ချေနဲ့ကဘာတသိမ်းမှာမပင်မမူလားလေးသင်္ချေနဲ့ကဘာတသိမ်းဘလောက်ပင်ကြံ့တဲ့ဘဝကိုပဲရပါစေ ငါသည်ဘုရားဖြစ်ခြင်းနဲ့စိတ်တည်တော်ပါပြီပင်မလာပါပြီလို့နည်းနည်းလေးမှစိတ်ထဲမှာမဖြစ်ခဲ့ပါဘူးတဲ့ဒါကြောင့်ပါရမီတွေပြည့်အောင်ဖြစ်ခြင်းတော်မူရင်းနဲ့နောက်ဆုံးဟောဒီပိသိမဘဝကိုရောက်လာတဲ့အခါကဘိနောပြင်းတဲ့ဒေဝတာနဗီတော်တို့ရဲ့အကြာက လောကနိသာမောအင်းကြီးတို့ရဲ့အလယ်မှာမေတော်မာယာရဲ့ရွှေကြတိုက်ကနေပြီးတော့မိရှုသတ်စဉ်ဖွားမြင်လာလိုက်တာမဟာသက္ကရိအချင်းပြောရင်ပြိတ္တိမဟာသက္ကရိဘယ်နှခုနှစ်မှာလဲမဟာသက္ကရိ60ဆင်ကျော်ကဆုံးလာပြီနေဟောဒီလိုနေတူနေမြကြီးမှာ လောကကြီးအလယ်မှာအာဇာနည်ယောက်ျားမြတ်တပါးကိုမွေးဖွားလို့ပေးလိုက်တာလေဟောဒီကဆုံးလာပြီနေကပဲခဲ့ပြိတ္တိအလောင်းတော်ကြီးဘဝကလေးကတန်ဖိုးထားလာတဲ့ကဆုံးလာပြီနေဟာလောကလူသားတွေကြားလိုက်ရတာဝမ်းသာစရာမကောင်းဘူးလားငါတယောက်တည်းနိဗ္ဗာန်ချမ်းသာကိုမလိုခြင်းမို့လို့လည်းပြန်မှာတတ္တဝါတွေကိုလည်းနိဗ္ဗာန်ချမ်းသာပေးနိုင်ဖို့ရန် ငါဘုရားဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့နိယတပြဒိဋ္ဌိခံတဲ့အကြောင်းလေးကြားရတာဝန်သာစရာအလုံးကိုကောင်းသလိုပါရမီတွေဖြစ်အောင်ဖြစ်ခြင်းတော်မူခဲ့လို့မဟာသက္ကရေ60ရှိကုန်နေရဲ့ကဆုံးလာခြင်းနေအခါမှာလေဟောဒီလောကကြီးထဲမှာအာဇာနည်ယောက်ျားသိဒ္ဓတမင်းသားလေးကိုဖွားမြင်တော်မူပေးလိုက်တာ ကြရတဲ့လူတွေအတွက်ဖျားလောင်းဆိုတာပေါ်လာပြီဆိုတဲ့အသည့်ဟာပြိဿရေဝန်တာလို့ဆိုပါမလား။ဒါကြောင့်ပြိဿရေဒုတိယဝါသဇေအကောင်းဆုံးလာကလေဘောရမဘုရားဖြစ်လာမယ်သိဒ္ဓတဖျားလောင်းနေမွေးဖွားရနေမြတ်ကဆုံးမဟာသက္ကရေ68ခုနှစ်မှာပေါ်လာခဲ့ပြန်ပါပြီ။ ဒါရောမြတ်စွာဘုရားလောင်းဟာအဲ့ဒီမှာမွေးဖွားပြီးတော့သတ္တော်29နှစ်မှာတောထွက်တော်မူလို့ဒုက္ခရစရိယာ6နှစ်ကြာအောင်ကျင့်လိုက်တဲ့အခါသတ္တော်ဘယ်လောက်မှာဖျားဖြစ်တော်မူတယ်လဲသတ္တော်35နှစ်အရွယ်ဂေါတမဘုရားရှင်ကိုရောမြတ်ကြီးဘုရားရောက်တော်မူမယ်အလောင်းတော်မင်းသာ မဟာဝရိမန္တန်ကိုကြွလာမူလာပြီးတော့သုတ္တိယငစဉ်လူတန်းနဲ့မျက်စိဆုပ်ကိုကျဲလိုက်တဲ့အခါအပ္ပရာဇိတပလင်ပေါင်းပြီးတော့အဲ့ဒီအပ္ပရာဇိတပလင်တော်ပေါ်မှာပဲဘုရားရှင်တော်မြတ်အလောင်းအလျာသိဒ္ဓတမင်းသားသည်အဋ္ဌိဋ္ဌံကိုခိုင်ခိုင်မာမာချလိုက်တယ်တဲ့ လာသည်ယနေ့ဖယားမဖြစ်သမျှကာလပတ်လုံးဟောဒီပလင်တော်ဘောကနေဘယ်တော့မှမထတော်ဘူးရဲ့လို့ခိုင်မာပြသားတဲ့တဏိဌံကိုချပီးတဲ့အချိန်ကစပြီးတော့အလောင်းတော်မင်းသာကျင့်လိုက်တဲ့ကမ္မထံတရားတွေဒေဝပုဒ္ဒကိလေသနဲ့ခန္ဓာမစ္စုအဘိသင်္ခါရဆိုတဲ့မံငါးပါးကိုနေမဝင်ခြင်းအချိန်မှာပဲအောင်တော်မမှုဘူးလား
มันมาว่าเอาเมียนอมุจิโตเรียจีได้แต่เบียร์เล่าโน่จูดาลูชูมาเลยจ้าเอ๋บริดาเย็นเยี่ยวยาเจียมาบุบิลีว่าจะโน้ตดีเนี่ยบริดาอีบานยาเนี่ยเลยชีชีบอกว่าบอกว่าดีกว่าอากงลูกยังปีโร่เมียนในจีในเนี่ยบุบิลีว่าจะโน้ตดีเนี่ยโซดาเอริมาซาปีโร่ยาเอาล่ะ ทุกเดือนตลอดยาเชื่อมาเดี๋ยวจะคุยกันลูกคนเดียวเรื่องกรรมสิยาเรื่องตัดดวงวิญญาณอากงลูกเพื่อจะเสียบีโนมีในเนี่ยโนยาโนมูเนโมดายาวจีเอาเดียกันจารุบริจัยอาตมาขยันยังกินเดาอาตมาเดียรีอากงลูกกินเส้นกว่าสิเดียโนจีโกยาโนมูบีเดชี กระทรวงนาวินีเนี่ยมหาดกรีเนี่ยตัวไหนดอกเดียดตรงกูเนี่ยกูยาวลาเก็บบาบีเป็นคนเนี่ยยาวลาเนี่ยมหาดกรีเดียดตรงกูเนี่ยกระทรวงนาวินีเนี่ยโมดาวยาเฉยมาดอกเดียดลุงกูอากงอาเซนที่เนี่ยโนมูเรนจะเป็นยูดาช่วยเนี่ยโนยยาดอกมูโล โลกาตุเวโมอาเจมาเพียงพยาเสนเสกังเชโดมุเวราเนกสงนาจีนิกาเวเฮ้ยนะที่เราพยาลองเย่บอกว่ากันนี้พี่เราเยสวาพยาเชตตาลาเรอเชงฮะลิสินชีเนกว่าจะได้กสงนาจีนิกเรกาทุ่มยันเนกขาดไม่ยากจีฮะจอมลาบุลา ถ้าเราดีกันนี่ก็ส่งลาบีนี่บูดานี่ก็ได้กูยิ้มมาบิดอ่ะถ้าเราเนี่ยดับยาดีขันอมูเรนี่ก็เลยก็ส่งลาบีนี่บูดานี่บาเว อนาโนอาซาณียาวจ้าพยาเสนสิเอกัมเชโดมุไลดาเลเวมหาบริเมญีเยอกาสุบันเลญีเยอโบมามหาสักเรติอาสงโฆเนกสงลาภีนิมาพยาเสนสิเอกัมชิเคราบาเวกสงลาภีนิหาทำไมมัดใจอกองนี้ดิไม่ใส่เขมูล่ะใส่เขเรเนี่ยได้จัง พอเอกสงฆ์นั้นมาสักเรื่องเดียวตรงนี้เอกสงฆ์นั้นยังมีกูยาวเลยข้าจารอแต่โลกาลุมาเบียเสียสิเอกันเชิดอมูเรอเชกูยาตัวไหลดาบริจัยเบียเสงกรอมยาพอเรื่องเอากาสัดเดียบิดอดีตทางนั้นตาดันนารอมยาจีแต่ดูอาเบียเสียเสวารออาเบียลิเซนาวาบีรอมูเรเอเชย ปริณิปัสสันวะบีเกวันตาในเดียละมหาสักเรียลิเซชกุลเอกสงฆ์ลาภีนิยาวเดอคาเลหอพยาจิโนมุรงามุดาวยาเชมาพิเกตโนบาเวอาโนโลกาดารุเอเนเมพิโนมุเรบูดาเชโนมยาจิติ ฮอริมหาสักเรียลิเซชกุลเอกสงฆ์ลาภีนิโมดาวยาเฉยยาวดอโลกาอิเรกาอจิตัยทวักวาบิดอเนปันเปียงสุโลกิงวดอมุเกบาบีเกเรดายล้วนเสียอจิตติปอมลาบุลานิยดาบยาดิคังเกเรเพนิเนพาดอมุเกเรเพนิเน ชิดดอมุเกเนเป็นนี่สานอนอมุเกดากายอบริใจเป็นนี่เลยกระทรงลาบีนี่เป็นเนี่ยคนเนี่ยยาดีลีเรียบเยาว์ช่วยเยาว์ช่วยบิดออกมาทุนอะไรพอริกระทรงลาบีนี่น้าทรงอภิสุเนจงยาเรกระทรงลาบีนี่การออกมหาสักเรติยาลิซาชิคุนี่กระทรงลาบีบาเวเอาละ ที่เราเจอเจนนะก็ดูบริจาคนี่ตั้งแต่เราขยี้ตัวนี่อะไรอารมณ์เราดูบริจาคบางตัวเราเนี่ยเมื่อตัวเป็นอะไรบอกว่าตั้งแต่เราขยี้อสังกันนี่อสงุญโยจีไรเด็กค่ะ
အလုံးတော်သူမိတာစီရင်နေဘဝကနေနေတင်ခြင်းနဲ့ကမ္ဘာတသိဖြတ်သန်းလာရတဲ့ပါရမီဖြည့်စင်ကာလဟာကျမ်းသလားနုသလားမင်းရဲ့ဘာပြောလဲအလုံးကျမ်းပါတယ်တဲ့အလုံးကျမ်းတဲ့ဘဝပါရမီတွေကိုသီးခြားကြိုးစားရင်လည်းဖြစ်တော်မူလာလိုက်တာမဟာသက္ကရေကြောင့်တဲ့ခြေကိုလည်းကဆုံးလာပြီနေမွေးဖွားလာတဲ့အခါ ယသောဘုရားလုံးဖြစ်လို့အကောဟာသမီးလောကသာလောကကြီးမှာငါသာကြီးဆုံးသေသောအသမီးလောကသာလောကကြီးထဲမှာငါသာမြတ်ဆုံးသေသောအသမီးလောကသာလောကကြီးထဲမှာငါသာချီးမွမ်းပွဲအကောင်းဆုံးလို့ကြွေးကြော်ခဲ့ပေမဲ့ယသောဘုရားလုံးကြီးရဲ့လက်ထဲမှာညံထဲမှာသုံးတစ်ခုဟာပြိတ္တရဲ့ယူလာခဲ့တာဟုတ်ရဲ့လား ဘာမှပါမလာသေးဘူးဟုတ်လားဘာမလာခဲ့တဲ့ဘုရားလုံးကြီးကြိုးစားအားထုတ်လိုက်တဲ့အခါဟောဒီမှာသတ္တတော်35နှစ်ဆိုတဲ့35နှစ်ကာလကိုကျော်ဖြတ်သန်းလိုက်တဲ့အခါကျတော့ဘုရားရှင်စင်စစ်ဧကံဖြစ်တော်မူတဲ့အရှင်ရောက်တော့သဗ္ဗညုတရွှေညံတော်ကြီးရောက်သွားပြီတဲ့ ဘဝသံသရာတွေကလောကလူသားတယောက်အထူးဆုံးဘဝအမြင့်ဆုံးဘဝကိုရောက်မသွားဘူးလားအဲ့ဒါဒုပရိသတ်သံဝေကယူဖို့မကောင်းဘူးလားလူသားအလုံးဟာမွေးတဲ့အချိန်လုံးကတော့ဘာကြီးပဲဆိုတာဖြစ်လာတာဟုတ်ရဲ့လားဒီလိုပဲပရိသတ်ရေဘဝသံသရာစัจ ญาติว่าพญาတော်มาตัดต่อ35นี้ยกได้อาการจ้ะတော့มาพญาဖြစ်ရတဲ့ဘဝကိုမရောက်ဘူးလားဒီတော့ဦးဇင်းတို့ဟာဘဝပါရမီကိုဆွဲလျှော့ပြီးတော့ဟာဖြစ်မှာမဟုတ်ပါဘူးဆိုတဲ့စိတ်တည်နေကြိုးစားစရာလိုသေးလားဒါကြောင့်လောကကြီးအလဲမှာဘုရားအပြည့်နဲ့တင့်တယ်ဆိုတာပွင့်သွားတယ်ဘုရားရှင်ရဲ့ဂုဏ်ကျေးဇူးကြောင့် ဒီကနေ့အလုံးသောဒုက္ခဓမ္မပေါင်းသူတော်ကောင်းတွေကုသိုလ်ဆိုတာလည်းကွဲပြားအောင်သိနေတယ်အကုသိုလ်ဆိုတာလည်းကွဲပြားအောင်သိနေတယ်နတ်ပြည်နိဗ္ဗာန်နဲ့ငရဲဆိုတာလည်းကွဲပြားအောင်သိလို့နေတာဖရာရှင်ရဲ့အနန္တကျေးဇူးကုန်ရောက်ပါပဲเนาะဒါကြောင့်သန္တာခရီးနှံကိုသွားနေရတဲ့အလုံးသောလူသားတွေအတွက် ပြင်းပြင်းနဲ့ပြည်လန်းနေတိုးလာဖို့ဆိုတာကတော့တကယ်ကိုအရေးကြီးတဲ့အချက်ကြီးပါပဲ။သန္တာခရီးသွားတိုင်းအတွက်ကောပဲပြိတ္တိုက်ဒီဘဝမှာပြင်းနေတဲ့လူသားတွေအတွက်ရောပန်းတိုင်ဆိုတာမရှိဘူးလား။ကြိုက်တဲ့နိုင်ငံမှာပြည်ပြိတ္တိုက်ပန်းတိုင်ဆိုတာရှိတဲ့အတွက်ပန်းဝင်သွားတဲ့ပုံကိုယ်တိုင်းဟာအောင်စုကြီးကိုမရဘူးလား။အေးဒါကြောင့် ယသောဘုရားရဲ့သာသနာမှာနေပဲသန္တရာခရီးနာမှာပြည်နေတဲ့အလုံးတော်ဒုဒကရမမောင်းသူတော်ကောင်းနေတန်တိုင်လို့ခေါ်တဲ့နိဗ္ဗာန်ပန်းတန်ကြီးရောက်အောင်ပြင်းပြင်းရင်ကနေပြီးတော့ရေလံပေါ်မှာလဲကြကြဆုံးသွားတဲ့ပုဂ္ဂိုလ်တွေနဲ့ဖြစ်ကြလိမ့်မယ်ရေလံပေါ်မှာလမ်းလေးလွဲရတဲ့ပုဂ္ဂိုလ်တွေနဲ့ဖြစ်ချင်းဖြစ်လိမ့်မယ်ရေလံမဆုံးနိုင်တဲ့အတွက်ကြောင့်တဝဲလေလေနဲ့လည်းပ
ကိုယ်ကိုယ်ကြောပြတ်သန်းရင်နေဗံဆိုတဲ့အောင်စုကြီးကိုလမ်းကိုင်းနိုင်တဲ့ပုဂ္ဂိုလ်တွေနေဗံဒုက္ခအလယ်မှာရှိလို့နေခဲ့ပါတယ်နော်ဒါကြောင့်ဒီကနေ့အလုံးဒုပရိသတ်ဘုရားရှင်ဟောဒီကဆုံးလမ်းကြီးနေပြိဋိဘံစံဝင်ကနီးလေးမှာနိဗ္ဗာန်ဆိုတဲ့အောင်စုကြီးကိုလမ်းကိုင်းပြီးတော့ ပြေလံပေါ်မှာပြည့်စရာကုံသွားတဲ့ပုဂ္ဂိုလ်ကြီးတပါးရဲ့အကြောင်းကိုနာကြားကြရအောင်အချင်းအပြင်းမှာသကရေတရား၄၀ရှိကိုနေရဲ့ကဆုံလာပြည့်နေညာကျန်အချင်းအခါနေရာအပြင်းကြီးမဲ့ဆိုရင်တော့ဒီကနေ့တန်အောင်ထင်ထင်ရှားရှားနဲ့ရှိနေတဲ့အိန္ဒိယနိုင်ငံကုသိနာယုံပြည်ကမန္တလေးလို့ရဲ့အင်ဂျင်တော်မှ ကုသိနာယုံပြည်ကမန္တလေးလို့ရဲ့အင်ဂျင်တော်ဆိုတာဒီကနေ့ခေအထိခိုင်မာတဲ့သမိုင်းအထောက်အထားနဲ့ရှိနေပါတယ်ဟုတ်လား
ထာယံကုသိနာယုံမြင့်မန္တမင်းတို့၏အင်းရှင်တို့ကမင်းကြလိုက်တဲ့အတွက်ကြောင့်ငါဒီနောင်သုံးနာပြည့်တဲ့အချိန်ရောက်ရင်တော့ကုသိနာယုံမြင့်မန္တမင်းတို့၏အင်းရှင်တို့မှာဘဝပရိနိဗ္ဗာန်စံလို့ခန္ဓာဝန်ချတော်မူတော်မယ်နိဗ္ဗာန်ကိန်းတော်မူတော်မယ်လို့ဖျားရှင်ရွှေနှုတ်တော်ကမင်းကြတဲ့စကားသည် ဟောဒီလောကကြီးအလယ်မှာလွန်ခဲ့သောသုံးလကံကလေးကပြန်နံလို့တည်ရှိနေတဲ့အခါဒီကဆုံးလာကြည့်နေရောက်ရင်တော့တဲ့ငါတို့ရဲ့ဘာဘုရားရှင်ကိုယ်တော်မြတ်သည်ပရိနိဗ္ဗာန်စံတော်မယ်လို့အတည်အနှင်းကြေညာထားတယ်ဒါကြောင့်ငါတို့ရဲ့ဘာဘုရားရှင်ကိုယ်တော်မြတ်ကိုနောက်ဆုံးဖို့မျှော်ဖို့ရန်အတွက် ကိုယ်သိနာယုံကြည်မန္တမင်းတို့ရဲ့အင်းရှင်တော်ကလည်းငါတို့သွားပြီးတော့ဆောင်ကြမယ်လို့အယံလေးမျက်နာရဲ့ရှင်မျက်နာမှာသတင်းသုံးတော်မူနေရတဲ့သံဃာတော်အရှင်မြတ်ပေါင်းတို့ကလည်းဒီကနေ့ကဆုံးလာပြီနေ့ရဲ့မိုးတော်ရခြင်းမှာဘုရားရှင်ကိုယ်တော်မြတ်ကိုပရိနိဗ္ဗာန်မှာစံခင်အားရပါရဖို့မျှော်ဖို့ရန် တမျိုးပြီးတမျိုးကြွလာလိုက်ကြတာပရိသတ်ကြီးကိုသိနာယုံကြီးမန္တမင်းတို့ရဲ့အင်းရှင်တော်မှာပြန်ယဟန်ပရိသတ်ကြီးခုနှစ်သိန်းကျော်တော်ဆောင်းလို့နေကြပါပြီယဟန်ပရိသတ်ဘယ်လောက်ရှိမလဲယဟန်ပရိသတ်ကလည်းခုနှစ်သိန်းကျော်မန္တမင်းတို့ရဲ့အင်းရှင်တော်တွေကနေကျော်ဆောင်ပြီးတော့မျှော်လို့ဖူးနေကြပြီ ကိုယ်သိနာယုံမြင့်မန္တမင်းတို့နဲ့တကွာအာလောကမြတ်စွာဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေကလည်းဟောဒီအင်းရှင်တော်ကြီးထဲမှာဆောင်ဆိုင်လို့ဖူးမျော်နေကြပြီမြတ်စွာဘုရားကိုမကြည်ညိုသေးတဲ့ပရပိုင်တွေကလည်းဘ ਹੁ သုဒ္ဓအယဖူးမျောဖို့ရန်အတွက်ရောက်လို့နေကြပါပြီ။နဗီကြောင့်တဲ့မြတ်ပါပြီမကြံတရားမင်းကြီးနဲ့တကွာအလုံးသောသမာဓိဝါသမျက်နှာကောင်နှာပေါင်းတို့ကလည်းဒီကနေ့ညမိုးတော်ရာအချိန်မှာပရိနိဗ္ဗာန်ဝင်စံတော်မယ်ဖျားရှင်ကိုယ်တော်မြတ်ကိုနောက်ဆုံးဖူးမျောဖို့ရန်အတွက်အကုန်လုံးကြွားရောက်လို့လာလိုက်တာ အင်းရှင်တော်ကြီးတပြည့်လုံးကိုဗန္ဓာရဝနမနီချင်းဖြံပြီးတော့ပူဇော်ရင်းနဲ့ဘုရားရှင်ကိုစောင့်လို့နေလိုက်ကြတာပရိသတ်အင်းရှင်တော်ကြီးရဲ့အလယ်မှာယဟန်ပရိသတ်တွေကလည်းခုနှစ်သိန်းကျော်စောင့်နေတယ်လူပရိသတ်တွေကလည်းမြောင်များစွာစောင့်နေတယ်တပြည့်မှာပရိသတ်တွေကလည်း ဘုရားရှင်ကိုယ်တော်မြတ်ရဲ့နောက်ဆုံးနေ့မှာဗန္ဓာတော်ဝနတ်ပန်းနေခြင်းပြန်ရည်နေဆောင်ဆိုင်လို့နေလိုက်ကြတာအင်းရှင်တော်ကြီးအလယ်ကအင်းရှင်မင်းကြီးကိုကြည်လိုက်ပြန်တော့လည်းပဲဒီကနေ့ညမိုးတော်ရအချိန်ပရိနိဗ္ဗာန်ဝင်စံသတိတော်မူမြဖျားရှင်ကိုယ်တော်မြတ်ကြီးကိုနောက်ဆုံးပူဇော်နေတဲ့ဟန်ပန်းနေနဲ့ မိမိတို့ရဲ့ပွင့်ပတ်တွေကိုအကုန်လုံးအားရပါရနဲ့ပွင့်ပြပြီးတော့ဘုရားရှင်ကိုယ်တော်မြတ်သတင်းသုံးတော်မူမဲ့သလွန်ညောင်းဆောင်ဘက်ကိုညှို့ကမ်းလို့ပူဇော်နေကြပြန်နေကဆုံးနာပြည့်နေ့ပြေဝန်စွာသားနေတဲ့လာမင်းကြီးကလည်းပဲဩဒီကနေ့ညမိုးတော်ရအချိန်ရောက်ရင်တော့ဘုရားရှင်ကိုယ်တော်မြတ်ကြီး လောကကြီးကိုစွန့်ခွာလို့ပရိနိဗ္ဗာန်ဝင်စံလို့ကြွားသွားတော့မှာဒါကြောင့်ဟောရညာလာပြီညာမျိုးမှာတော့ငါဒီကုသိနာယုံမြန္တမင်းတို့ရဲ့အင်းရှင်တို့ရဲ့ကောင်းကင်ဘက်မှာအင်းများတဲ့အရာလေးကိုအစွမ်းကုန်သာပြီးပြီးတော့ဘုန်းတော်ကျောင်းသားသခင်ဘုရားရှင်ကိုယ်တော်မြတ်ကိုနောက်ဆုံးပူဇော်တဲ့အနေနဲ့ငါပူဇော်လိုက်မယ်လို့ ပရိသတ်ရင်လာမင်းကြီးကလည်းပူဇော်နေတဲ့အင်းရှင်မင်းကြီးကလည်းပူဇော်လို့နေတယ်။အယံလေးမျက်နာရဲ့ရှင်မျက်နာကကြွလာတဲ့ယဟန်ပရိသတ်တွေနဲ့လူပရိသတ်တွေ၊နတ်ပြည်မြတ်မှာပြေကကြွလာကြတဲ့နတ်မြတ်မှာပရိသတ်တွေနဲ့အင်းရှင်တော်ကြီးကိုကြည်လိုက်မယ်ဆိုရင်
โลกะนี้หาตายาจีนูเวจีโลทินเสียไม่ก้าวมุล่ะบะลาเวเนี่ยเปลี่ยนมาดิเนี่ยเปลี่ยนมาดิยะหันปริตติเนี่ยอย่างนี้ตะเวนเวเนี่ยขึ้นดิมาดิหอยเยเนาะอะเลมายอกดิยาดิพุทโธเซนดูดาอาลองเนี่ยพุทโธเซยะหันนี้ตอดาบะยะหันนี้นะลงมาတော့ อภิญญาสังฆะเลมะซูนะอภิญญาณะเลมะจีนายหอริญญะโมทังยะจิยังยินโนกาลเวโพธะจอมะตะคินพะเบยะจิโกรอมะยีติโลกายีโกอภิญญาณสงฆะโลปรินิพพานสัญชาโรมาโซเรอตรีโกสีเน ยินเนอาตอกะตะยะติเปโลมะมะคังยะไนเนอะตั่วจองยะโนเองงาเมยีติปาเปมอตะตวนตวนสียินเนงูญีเนเนส่องโลอะนิไลจะดาโพนาจอมะตะคินพะยาจินโกรอมะกะเลเปวีลุวะยะกะนิปิรอจวายินเนญะนิจะอะจิเอญินโดยะอะเลมา ခင်သာရဲ့တလုံးကြောင့်သောဘုံမှာမြောက်ဘက်ကိုခေါင်းပြုတော်မူတောင်ဘက်ကိုခြေစင်းတော်မူလို့လေလျောင်းရင်းနဲ့သတင်းသုံးလို့နေတော်မူတဲ့အချိန်ကိုရောမြတ်ကြီးရဲ့ယူပကာယဟာပင်မနွမ်းနေပြီးတော့ညှို့လျော်နေတာကိုမြင်ရတဲ့အခါအာငါတို့ရဲ့ဗဗျာရှင်ကိုရောမြတ်နောက်ဆုံးကြွမဲ့အချိန်လေးတော့မှာငါတို့အာရပါရလန်လန်ဆန်းဆန်းနဲ့ဖူးပွဲမရပါလားဝမ်းနေသုတ္တနာရဲ့ကြည်ကွဲတဲ့စိတ်ဓာတ်တွေ
ဒီကနေ့တော့ဖြင့်ဟောရင်လောကကြီးတွေကအပြည့်တိုင်ွယ်တော်မယ်။ငါတို့ရဲ့ဖဖျားရှင် ဩငါငိုရာငါဖျားရှင်များသိသွားရင်ငါ့ကိုဆူလိုက်မလားရင်လို့အတွေးလေးဝင်လာတဲ့အချိန်ခလန်းကအင်းကြီးမင်းကြီးလေးအခြေကိုမိပြီးတော့အာရပါရနဲ့ငိုကြီးလို့နေတဲ့အချိန်ပြိတ္တရေအင်းကြီးတော်ကြီးတတော်လုံးမှာလူတွေသိမ့်သန်းချင်းနေပေမဲ့အကြတန်တော်မှကြားနိုင်ပါတယ်ဟုတ်လားတယ်လောကလုံးမှာရှိနေတဲ့အာဟုရာဆုံးဖြစ်တဲ့ဘုရားရှင်
ဟောရိယမောသောရယောရေနောပရိနိဗ္ဗာန်သံတော်မေဆိုတဲ့အတိဝေကအကုန်လုံးသောလူသားတွေအကုန်လုံးသောရဟန်းတော်တွေအကုန်လုံးသောလက်မြတ်ပါတယ်နှလုံးသားထဲမှာအတွေ့ကိုစီရဆွေးကိုစီနဲ့မြင်တတ်ပြီးတော့နေနေတဲ့အင်းရှင်တော်ကြီးတွေကပရိသတ်သိမ့်သန်းချီနေရဲ့ဈာထဲမှာလောက်ခန္ဓာတဲ့အကြောင်းအရာတစ်ခုကပေါ်လာပြီ တခါတဲ့သူပ္ပဒ္ဒဆိုတဲ့ပုဂ္ဂိုလ်ကြီးရေဘူးကြီးကိုလည်းတွဲလို့ပရိခရာလေးဘောဓိပတ်တိနဲ့တခါတဲ့အင်းရှင်တို့ရှိရာကိုအပြည့်လေးလှမ်းပြီးတော့ရောက်လာတဲ့အခါယသဝဗျာယေထံတော်ဘာမှငိုလို့ရအတွက်ခက်ခဲနေတဲ့အတွက်ကြောင့်အင်းရှင်မင်းလေးကိုအမိပြုရင်းနဲ့အာမိရင်းနဲ့ငိုနေကြတဲ့အရှင်အာနန္ဒ ตุปาทะปรัปปัยยีมีเนโซยออู้อศีพะยาอานันดาพะยาโซภิโรอศีอานันดานาโกตุปัตตะปรัปปัยอะปิลีกัดตวาภิเตตาดาโบอานันดาละเวยะตะมะนะโกธัมมันตัตตะนายะมหาเตยานันดาอศีพะยาอานันดาตาตุอายาสามิตะภิโรตองมันบายิพะยา သမဏဂေါတမယံဂေါတမဘုဒ္ဓတနာယဖုံးပြောဖို့ယံလဗျာအခွင့်ကိုတပည့်တော်ရလိုပါတယ်အရှင်မြတ်ဖရာအရှင်ဖရာအာနန္ဒဖရာတပည့်တော်ဒီအရှင်ဖရာတို့ရဲ့ဖရာရှင်ဂေါတမဘုရားရှင်ဂေါတော်မြတ်ကိုဖုံးပြောဖို့ယံအခွင့်အရေးရလိုပါတယ်ဖရာတပည့်တော်ကိုဖုံးပြောခွင့်တွေ့ဆုံခွင့်ပေးသနာပါ သူပ္ပဒပရပိုင်ဟာဘုဒ္ဓဘာသာမဟုတ်ပါဘူးပရိသတ်ရေဘုဒ္ဓဘာသာဟောရတာဘုဒ္ဓဘာသာမဟုတ်ပေမဲ့အဲ့ဒီခေတ်တုန်းကရှိနေတဲ့အဝုတ်ဝုတ်တဲ့ပရပိုင်နဲ့အဝုတ်မဝုတ်တဲ့ပရပိုင်နှစ်မျိုးရှိတဲ့အထဲမှာတော့သူပ္ပဒါကအဖြစ်မြင့်တဲ့အဝုတ်ဝုတ်တဲ့ပရပိုင်ကြီးပါတဲ့ဟုတ်လားဘာသူကဘာကြောင့်မြတ်စွာဘုရားကိုတွေ့ကျင်တာလဲဆိုရင် ငါဒီဟောဒီလောကကြီးထဲမှာဂေါတမမြတ်စွာဘုရားရှင်ပွင့်တော်မှမူခင်တည်းကလူဖြစ်လို့လာခဲ့တာဂေါတမမြတ်စွာဘုရားရှင်ပွင့်တော်မူတဲ့အချိန်လုံးကလည်းတလောကလုံးကဖျားလို့ပြောဆိုနေကြတယ်ငါကိုယ်ခွင့်နေတဲ့မိသားဒိဋ္ဌိဆရာကြီးတွေကိုလည်းပဲသူတို့ကပြောကြတယ်တလောကလုံးမှာကိလေသာအကုန်ကြီးနေဖျားစီလို့ပြောကုန်ရပြန်ပြီ ပြီးတော့ဖျားဆိုတာကလည်းလောကကြီးမှာတဆူတဲ့ပွင့်တယ်လို့ငါကြားဘူးတယ်တဆူတဲ့ပွင့်တော်မူတယ်လို့ကြားဘူးတယ်ဘုရားကဟောဒီမှာဂေါတမကိုလည်းဘုရားလို့ပြောကြတယ်ငါကိုယ်ွယ်တဲ့မိစ္ဆာဒိဋ္ဌိပုဂ္ဂိုလ်ကြီးတွေကိုလည်းဘုရားလို့ပြောကြတယ်ပြီးတော့ဖျားဆိုတာတော့နှစ်ဆူမရှိနိုင်ဘူးတဲ့ငါကိုယ်ွယ်တဲ့ဘုရားစစ်ဘုရားမှန်တွေ့အောင်တော့ ဂေါတမမြတ်စွာဘုရားကိုမိမဖြစ်မယ်ဆိုတဲ့ပရိနိဗ္ဗာန်မဆန်းခြင်းလေးမှာအချိန်မီသူအပြည့်လေးလာရတာဟုတ်လားဂေါတမမြတ်စွာဘုရားရှင်ကလည်းတလောကလုံးမှာဘုရားသက်ဆိုရင်လို့ပြောနေကြတယ်တကယ်လို့သာဂေါတမသာပရိနိဗ္ဗာန်ဆန်းသွားရင်တော့ငါဘုသူကိုမေးခွင့်ရလိုက်ပါနဲ့ဒီအတွင်းလေးနဲ့သူပ္ပဒပြေးလာတာ ငါကိုယ်ွယ်မိစ္ဆာဒိဋ္ဌိပုဂ္ဂိုလ်ကြီးတွေကလည်းသူတို့ကိုယ်သူတို့ဖျားလို့ပြောတယ်ဂေါတမဘုရားရှင်ကလည်းတလောကလုံးမှာတဆူဒီသောဖျားလို့အများကပြောနေကြတယ်ဒါကြောင့်ငါမေးမပင်ဆိုတဲ့သူ့ရင်ထဲကမရှင်းတဲ့ဒီတန်တရားပု္ပ္ပါကိုမေးဖို့ရန်အတွက်သူပ္ပဒအပြည့်လေးလာတာဒီရောက်တော့ဘယ်သူနဲ့တွေ့လဲ โอ้อาชิมยาอานันดาพะยะตะบี้ดอเตยอาชิมยาโตยเบยาชิงโคโรเมจิဖြစ်တော်မူတဲ့ဂေါတမဘုရားရှင်ကိုဖူးမျောဖို့ရန်အတွက်အခွင့်အရေးရလိုပါတယ်တပည့်တော်ကိုဖူးမျောခွင့်ပေးသနာပါလို့သူပ္ပဒါကလည်းတောင်းပန်လိုက်ရောပရိသတ်အာနန္ဒာလေးသောတာပန်ကလည်းဖြစ် ကိုယ်မှာမြတ်စွာဘုရားယောဂဝေဒနာကြောင့်ပင်မနေတာကိုလေကိုယ်တိုင်းမြင်နေတဲ့အခါစိတ်ထဲမှာတင်းသွားမှာပေါ့ဟုတ်လားအနာဟုသောသူဘဒ္ဒ
Dubada ngaje dubada anam mazin leyo akwema leyo mazin dodo baji. He dubada me matta ne akwe yego ngago bhajo nadao yada le le. Ngaro ya babi aje goro miyane mingo twikwe bebo ya ajwa bhajo makmashi babu. Madada gaja wede nikinang do bhagawa. Nado yam yaswabhya shingurab yakumbhya masyin sepa neto. Tadagata tadagata khodwe nado yabhya shingurab yakiko. Ma vihe te di me manyin sepa neto. Bhagawa nado yabhya shingurab yakiti. Kinando pe masyin yenu miro mubare. Mingwa matdore akwe ma natong ya galago dikizagane pyoyani. Hala, haru yaswa pinya pimani bikwa de min nabido manisa banene. Hala, minu misa dini diga minu minya de mini bime haru pinyaga tik pimani bikwa de min matuya guso bido. Aje anana gale su atenta de brenda yi kaya bache ni ne. Bhagavangaruye bhuna chavata khe bhyashe gaurabhya jiti kina no bhima sinye lo nivare. Tu bhya bhima nire kware pridai bhya bhapshe nile. Bhima nale mabhyone pridai kasong labhye niye ni apuha tataya. Udeno dhikane li meri chapengo ne tabido shugere. Vengavananga yodami viva me lidi ne lugere. Zivida dana yo hovaka nizigo bhovaye dago. Ezigo ma priyati sade nekura. Kabido alu loda. Sananayi kwelauga nebido. Linayi nanayi ki kamo ma priyati. Kogane go toara rama pure dhanga. Lugo pshajanda lukshi toara. Hala. Yokasong labhin ni pahalchao pura go uzeno pyoya dane soyen. Ono jamada ke bhyasin gulamya hori kasong labhin niye niswan pongbhike daga viluwa yuaga sona shwibari neye ima vabhyo nudago pongbhi nu chwala ke da. Hoyala, kasong labhin ni niswan jaswabhya pema pongbhi. Sona shwibari neye ima viluwa yuama swan pongbhike da. Bane pongbhike le? Hey, what do you do now? Pompe beat it, she never. Yes, Wapaya, Wando, the car, the Wando, the Wapita, now so Joya is 3-1 Nibu, Quare, a Senti, Yamana Buddha. Daya Buddha Javada came, Vyaja Golamia, we knew why you are not in Hori, Gudina, Yomo, Juana, Nakaima, Kaima, Abin, Diane, Kenya, Dreme, Zoya, Nama, Choma, Jojo, Dada, Lida, Sida, Kaima, Ma. Yes, Abaya, Balok, Be Mandale, Zoya, D. Choma, Jo, Sida, Kayi, Nigoni, Paya, Joana, Yana, Nama, Nasene, Naji, Nagayade, Benaji, Nagayade. Nasen ajin dainai nāgya aum bimano munire miyaswabhyaya yubha kāya gho viva nori lānire advajam bimimbamane khayina gho chwara mūlāya de kasona viniye nilege ajin bhuvienare yadi dhajamme bhyasya gura miyaswabhyaya munire dhatva apse jime soyele vishise ayve yau nire bhyasya Yodhiyayika Sintwane Gume Bari Akha Bhiman Siye Lu Niro Mulaita Yadhi Jau Bhiman Nire Yoga Jau Bhiman Nire Tattva Yuedo Chiyen Lu Vyaswabhaya Bhiman Mani Mula Hino Vyaswabhaya Dino Bhiman Nira Go Dubadara Tri Vido Migo Ni Vibhya Zilu Shokhara Go Alokvi Pshite Tigani khinne joye bhi pshinde ashe ananda ka khun bhiwa mala. Khun bhi mudhira. Ananda ka le pecha nire dhubhada yika le swema jove ne dhudiya dhaji dhamkhane. Ashe ananda ka le dhudiya ashe pecha jane. Dhubhada bharabha yika le swema jo naupya maso vene dhadiya ashe dhamkhane.
တတိယအခြင်းနောက်ဘက်တော့လည်းပဲအရှင်အနန္ဒကတတိယအခြင်းပဲချလိုက်ပြန်နေပြီးတော့အလုံးကြီးတတ်နေတဲ့အင်းကြီးတို့ကြီးရဲ့အလယ်မှာပြိဿာကြီးသူကဒါနဲ့အနန္ဒရဲ့အတ္တနေဟာပြိဿာကိုဆူညံပြီးတော့မသွားဘူးလားဒီတော့တလုံးကြောင့်လုံးပေါ်ကမြတ်စွာဘုရားကရလုံးလေးဖွင့်ကြည့်ပြီးတော့ဟဲ့အနန္ဒမင်းဘာပြောနေတာလဲ မနာပါဗျာဟောဒီမှာသူပ္ပဒါပရပါကြီးအရှင်ဘုရားကိုတွေ့ပြီးတော့မေခွန်လေးမေးခြင်းလို့ဆိုလာတောင်းနေလို့ဗျာတပည့်တော်ကအရှင်ဘုရားပင်မန်းနေလို့တွေ့ခွင့်မပေးနိုင်ဘူးဆိုပြီးတော့သူပြောကိုပြောနဲ့ငင်းနေတဲ့အတန်နေပါဗျာဆိုတော့ဟဲ့ငင်ခဲ့တဲ့မေးခြင်းတယ်လို့သူပ္ပဒါကြီးကငါဘုရားကိုနှိပ်စက်မလို့ဟာကတိကတ်မေးမလို့မဟုတ်ပါဘူးကွာတဲ့မင်းတွေ့ခွင့်ပေးလိုက်ပါ အနန္ဒကသာမတိတာမြတ်စွာဘုရားကယောဂဝေဒနာကိုဖလတ်သမ္မာပတ်ဝင်စားရင်းနဲ့သုဘဒ္ဓကြီးကိုတရားဟောဖို့စောင့်နေတာဟုတ်လားဒီတော့ဘုန်းတော်ကျောင်းသားတခင်ဘုရားရှင်ကိုလိုပြကအရှင်အနန္ဒပတိမြတ်ကိုဖြောင်းပြပြီးတော့သုဘဒ္ဓပရပါကြီးကိုတွေ့ဝင်ပြေဖို့ရမိန်ကြားလိုက်တဲ့အခါ အရှင်အနန္ဒမတိမြတ်သုဘဒ္ဓပရပါကြီးရဲ့လက်ကလေးကိုအသာကိုင်းဟဲ့သုဘဒ္ဓမင်းဟိုမှာငါတို့ရဲ့ဘုရားရှင်ကတော့မင်းကိုတွေ့ခွင့်ပေးလိုက်ပြီကွာမင်းသွားပြီးတော့အနိကခူးပြီးတော့ရှောက်ပြီးတော့ဆိုတော့သုဘဒ္ဓကြီးကဘုရားပါသာဟုတ်ရဲ့မဟုတ်တော့လေပြိတ္တရေဇနောကြောင့်သောမောမလေးလျောင်းတော်မူနေတဲ့ဘုရားရှင်ကိုတော့မြတ်ကလည်းပင်မနွမ်းတယ်လို့နေတော်မူတယ် တလုံးကြောင့်ကောင်းလေးကိုလက်ကလေးနဲ့အားရပါရဆုပ်ကံပြီးတော့သူ့မှာဘုရားဘာသာကလည်းမဟုတ်တော့မြတ်စွာဘုရားရဲ့လက်တော်ကိုလည်းမကန်ရင်ခြေတော်ကိုလည်းမဆုပ်ရင်းနဲ့ပုံပြပြတယ်လဲနဲ့အရှင်ဘုရားအရှင်ဘုရားကိုတမချမ်းသာလို့ပါပါရဲ့လားဘုရားအရှင်ဘုရားကိုတပည့်တော်မေးဖို့နေတယ်မေးကြောင်းရဲ့အရှင်ဘုရားဖြေကြဖို့ရန်အားအင်းနေရှိပါသေးသလားဘုရား တခါတဲ့အလဘသံလဘစကားတွေကနေသူပြောခြင်းတဲ့စကားတွေသူပတ်တာတန်းစီပြီးတော့ပြောနေတဲ့အခါယေဇဝဘုရားကလက်တော်လေးကပြီးတော့ဟဲ့သူပတ်တာမင်းအတွက်ရောငါအတွက်ရောအချင်းဟာအလုံးနင်းနေပြီတဲ့ဒါကြောင့်မင်းရှောက်လို့တဲ့မင်းတိလို့တဲ့မေးခွန်းကိုမြန်မြန်လေးမေးစမ်းကွာတဲ့ဘုရားကခွင့်ပေးလိုက်တယ်ဟုတ်လား ဒါယဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ခွင့်ပေးလိုက်တော်မူတဲ့အတွက်ကြောင့်သူပ္ပဒါကြီးမေခွန်းနေတယ်မေပါပြီ။ဩဂေါရမံတွင်ပါရှင်တော်မြတ်ဘုရား။တပည့်တော်ကိုယ်ခွင့်နေတဲ့မိစ္ဆာတွေဒီပုဂ္ဂိုလ်ကြီးတွေကလည်းသူတော်ဒီကိလေသာအကုန်လုံးငြိမ်းတော်မူတဲ့ဘုရားရှင်ကိုပြောလို့နေကြပါလေ။ အရှင်ဘုရားကိုလည်းတလောကလုံးမှာရှိနေတဲ့လူနဲ့ပြမသတ္တဝါတွေကကိလေသာအကုန်ကြီးနေဘုရားရှင်လို့ပြောနေကြပါတယ်။လောကကြီးအလယ်မှာဘုရားဆိုတာကလည်းတဆူတည်းသာရှိတယ်လို့အကျွန်ုပ်သိလို့နေပါတယ်။ဒါကြောင့်အကျွန်ုပ်မေးချင်တာကတော့အရှင်ဂေါတမရေတဲ့ကျွန်ုပ်ကိုယ်ခွင့်နေတဲ့မိစ္ဆာတွေဒီဆရာကြီးတို့ဒီသူတို့ပြောတဲ့အတိုင်း အကုန်လုံးကိလေသာကြီးတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါသလားဖေယ။ဓမ္မမွေတချို့ကကိလေသာကြီးပြီးတော့တချို့ကကိလေသာမကြီးသေးတဲ့ပုဂ္ဂိုလ်တွေများဖြစ်ကြပါသလားဖေယ။ဓမ္မမွေကိလေသာတွေအကုန်လုံးမကြီးကြတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါသလားဖေယ။ကိလေသာမကြီးတဲ့အပုဂ္ဂိုလ်တွေပဲအကုန်လုံးဖြစ်နေသလားတဲ့။ ပရိသတ်ရဲ့မျက်စိလည်သွားမယ်မေခွန်လေးကိုသိချာမှတ်ပါနံပါတ်၁မေခွန်ကကျွန်တော်ကိုယ်ွယ်တဲ့မိစ္ဆာဒိဋ္ဌိဆရာကြီးတွေကကိလေသာအကုန်လုံးကင်းတယ်လို့ပြောကြပါတယ်တဲ့သူတို့ပြောတဲ့အတိုင်းတကယ်ပဲအလုံးဟာကိလေသာကင်းကြသလားတဲ့နံပါတ်၁မေခွန်ဒါမှမဟုတ်ရင်တချို့ကကိလေသာကင်းပြီးတော့တချို့ကကိလေသာမကင်းတဲ့ပုဂ္ဂိုလ်တွေများဖြစ်ကြပါသလားခင်ဗျာ ဒါမှမဟုတ်ရင်သူတို့ပြောတဲ့အတိုင်းမဟုတ်ဘဲနဲ့ကိလေသာမကင်းတဲ့ပုဂ္ဂိုလ်တွေပဲအကုန်လုံးဖြစ်နေကြပါသလားဖေယ။ဒီသုဘဒ္ဓကမေးလဲပြီးတော့မြတ်စွာဘုရားကနေ
تبدا ميغوني تكوني بما مكشي نينو بوري هات تبدا ميغوني تبدي ديرو ميغوني ديرو هومي مي بما بيامبيوني نعجورا بين نم يمياني ممي او نزان وزو يزوى بيام ريداي بمان سيين نيدي ويدنا جاري غني تبدا غوتي يا هودي ريداي اجابو بغامورا أيا بنا جبا ذاك بيا جنغرام يا كذو بدا برا ماجيكو ميناي بابي هذو بدا ره هري لوكاي ره ما ماكين شجيا مشي ره بارا دالنا سو أمادي بيرو ماكين دانيني بوكو سورا مشي ناي بابو ماكين شجيا مشي ره بارا دالنا سو أماما كيلي دا كيني بدما دودا من بوغو صورا لميا نيمارو توديا دغرا من بوغو صورا لميا نيمارو داديا نغا بوغو صورا لميا نيمارو سدودا يهنا بوغو صورا كيلي دا لوى كيلوالا بوغو صورا لميا نيمارو مكين شبا مسيدي بابا بابا ابو اسيما كيلتا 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 مكين شبشا مسيا كيلي دا نيندو مسي نايمي نوبا داغو جزوا بيا بطما زون خوري أباي مكين شبشا مسيا بادا تادانا أفوي سيما كيلي دا نيني بطما رانزا تودا بانا مسيو دوديا رانزا تقرانا دديا رانزا أناغا ສະຫຼະທັນສາພິເດຍະຫັນນະເບປົກກູມາມຍະໄນບູກວ່າເດຫໍລະດາຍາມໍນາຈາວະຕະເກບຍາຈິນກໍດໍຍະກາດຸດຍາເມຍຍະຈັນເດເມຍໄນຈາມາວິປະໄຕສໍຈີຍາອໍມະເກນຊິພຍາຊິຍາມາກິເລດາ ສີຍາມາກິເລດາໃຫງດູຊິໄດ້ເບຕຸບະດາແດມະເກຊິພະຊາໂຊແລອຈິນຍະດຍາຊິບາຊິແດພາລາຕະທະນາຊົງອະມາມາໂຕກິເລດາໃຫງແດປະທະມາໂຕດາບັນປົກໂກຊໍດາແລຍະໄນແດ دوديا دغراغان بوغو صدالي يا نيني دديا اناغان بوغو صدالي يا نيني سدودا يانا بوغو صدالي يا نيني لو يزوى بياغا دوديا ابا نيني كيليزا نيني بوغو دي بريداي بمانا سيدني مكي شبا سيدي بادا تادانا افوي سيما كيليزا نيني بوغو مشيبونا هاجا بدما بيكا مكيش بامشي بدا دانا بوزي ما كيلتاني بوكو مشي نعمو تودي امينا دانا مكيش بامشي بدا دانا بوزي ما كيلتاني بوكو شي نعمي انا شاب في بابي جينا بودا شنو يكا نوزون تديا ابي اني مينو مولاي ابي ادي دوغيري هوي دانا يكادو تما ديدي تما ديغابا تما وزا تما كماندا تما ازيوى تما ويا ما تما ديدي تما تما ديدو كوري مكي شبيا تما جيب شباري غابيا يدى تما مكي شبيا صوري مثل ما بدي بدا لانسي ادعي شابي غيري تما با يدعو بيا يدعو تما هاشي مكين شبا يزوى بيا ينزلني فالانزلني مثل ما بريبا صلى بريدا يفالاني لا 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 مكين شبا بريدا مثل ويل مثل فا نوبي اي فو فا انا
มักเกษิปาสระเมธีมาปฏิปทานั้นเสร็จเมธีมาปฏิปทานั้นเสร็จโซราอาวุโสตุบัตตังกัจฉิตุบัตตาอิเมสาภิกขุงาพะยะเยอะสุอะมะตะทะนะมาชิเนยะเตยะหันโยธาริยะหันโยธามิติลุหันโยธาริลุหันโยธามิติโลกะเตปะริตะ 4 ปะโตติ နောကောဟောရိနောကကြီးသည်အရဟံသည်ကိလေသာကင်းတဲ့ယန္တာမထေမြတ်တို့နှင့်အာသုံးကြောင့်ဘယ်တော့မှမဆုံးမဆိုင်သုံးမပြောက်ွယ်သည့်အဟောတိဖြစ်ပါ၏။ကဲဒီကနေ့ခေတ္တအောင်မယ်ဦးဇင်းတို့တော်တော်များများကြီးညိုပွဲကောင်းတဲ့သောဘုရားကြီးတွေကိုတော်တော်များများပညာရှင်တွေကစပြီးတော့အာသုံးခင်းတဲ့ယဟန္တာကြီးတွေအဖြစ်နဲ့မတမုတ်ကြဘူးလား။ ဤအဲ့ဒါပဲပရိသတ်ရေငါဘုရားရဲ့အဆုံးသတ်ကိုခံယူရတယ်ငါဘုရားရဲ့သားတော်သမီးတော်တို့သည်တရားတော်နဲ့လျော်ကြီးစွာနေတိုင်းပြညာအားထုတ်ကြမယ်ဆိုရင်တော့သုံးကျော်အားထုတ်ကျော်လောကကြီးသည်အရဟံတရားတော်နဲ့အသိဉာဏ်အားထုတ်ကြပဲတော့မှမသိသုံးသည်အသောတိခေါ်ဖြစ်တော်သည်သာသည် ဤသည်သောဘဂဝတံဘဂဝဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သုဘဒ္ဒနာမသုဘဒ္ဒမြည်ရပါတယ်ပြိပါဇကံပြပ္ပယီကိုအောဇာကရုဏာရှိသောမေတ္တာအဖြင့်မင်းကြတော်မူလိုက်ပါပေသည်။ ရေသာရင်သုဘဒ္ဒပရပါယီကိုမြတ်စွာဘုရားမိန့်တော်မူလိုက်တဲ့ဟောရင်တရားလေးကိုသိချမှတ်သွားမယ်ဆိုရင်နံပါတ်၁အပိုက်ကမဂ္ဂင်၈ပါးမရှိတဲ့သာသနာမှာကိလေသာငြိမ်းတဲ့ပုဂ္ဂိုလ်ပါတယ်မရှိနိုင်ဘူးမဂ္ဂင်၈ပါးရှိတဲ့သာသနာမှာကိလေသာငြိမ်းတဲ့ပုဂ္ဂိုလ်ရှိနိုင်တယ်ငါဘုရားရဲ့သာသနာသည်ဘာနဲ့ဖွဲ့စည်းထားတဲ့သာသနာလဲ မဂ္ဂင်၈ပါးနဲ့ဖွဲ့စည်းထားတဲ့ဒါကြောင့်မဂ္ဂင်၈ပါးနဲ့ဖွဲ့စည်းထားတဲ့ငါဘုရားရဲ့သာသနာကိုခံယူနေကြတဲ့သာတော်သမီးတော်ဘုရားဘာသာဝင်သူတော်စင်မှန်သမျှတွေကတရားတော်ကိုတရားနဲ့လျော်ကြည်ညာကြိုးကောင်းအားထုတ်ကြမယ်ဆိုရင်ဟောဒီလောကကြီးမှာတဲ့ယဟန္တာဆိုတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ဒီဘယ်တော့မှမသိသုံးပါဘူး ပရိသတ်ရှင်းရလားဒီတော့မြတ်စွာဘုရားကလည်သူတရားသူဟောပြီးတော့သူဘဒ္ဒကြီးကလည်းနာကြားရင်းနဲ့သဘောပေါက်သွားတယ်။အော်ကောင်းလိုက်တဲ့တရားအဘိက္ခန္တပန္တိအဘိက္ခန္တပန္တိပန္တိဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအဘိက္ခန္တံအလွန်ခြင်းနဲ့ဘွယ်ကောင်းလာပါပြီမြတ်စွာဘုရားအဘိက္ခန္တံအလုံးကိုဝမ်းမြောက်ဝမ်းသာဖြစ်ဖို့ကောင်းပါတယ်မြတ်စွာဘုရားတဲ့ ကျင့်တဲ့ဝမ်းသာစရာကောင်းလိုက်တာအရှင်ဘုရားတဲ့အရှင်ဘုရားဒီကောင်းမြတ်တဲ့တရားတော်ကိုဟောကြားတော်မူလိုက်ပါပြီတဲ့ဘေသူကမှမတိမမပုတ်ခဲ့ပဲနဲ့အရှင်ဘုရားရဲ့တရားလာကြောင်းအတိုင်းဟောပြောလိုက်တာဖြင့်အလုံးကိုကျင့်တဲ့ဝမ်းသာဖို့ကောင်းလာပါတယ်။ဗန္ဒီဘုန်းတော်ကြီးတို့မူသောမြတ်စွာဘုရားတရားတော်ဘိဥပမာလီးနဲ့တပည့်တော်ရှောင်ထားရမယ်ဆိုရင် နေကုန်စီတံမောက်ထားတဲ့အိုးတွေကိုအုပ်ကိုသိရဝသိရတာပြီးလံပြလိုက်သလိုပါပဲမောက်ထားတဲ့အိုးမှာဘာတွေကပ်နေတယ်ဘာတွေရှိနေတယ်ဆိုတာမြင်ရဖို့လံပြလိုက်သလိုပါပဲဗျာတပည့်တော်အကုန်လုံးရှင်းလင်းလို့သွားပါပြီပဋိသန္ဓေနယံစသည်ဖြင့်ဘုံပွဲသားတဲ့အရာဝတ္ထုတွေကို ဝိဝရိယဝတ္တယတာပြီးဖွင့်လံပြလိုက်သလိုပါပဲဗျာပြိဿနာယံနဲ့ကွယ်ထားတဲ့ဟိုဘက်ကအရာတွေဆိုတာမြင်ရရဲ့လားအေးသူဘက်ကရှောင်နေတယ်
นายเนี่ยกวยดาเรอะยาริโกตะบี้โนชินชินเล่นๆยินยะอ่องโนนายันนี้โหผ่อผ่าปี้โดอะศีบะยากะปะไล่ตะโลบาเปตะบี้โดเออะตินะลุงดาเรมากวนนี่เรอะยาริอะกงโนเมงเกยะบาบีโพธะโพธะโพธะยิโรมุนโนเมสปะเปยามงละตาละมะนี่เรปุคคโกโหมะสิเล่นนี่เรปุคคโก มะดาลัมมะโมอะกิอาสิกขะยะวะตยาทาบิละโกไกซ้วยปิรอฮอริลันอะมันเมโลญ่อปะไลตะโลบาเปพะยายัสสิเนลัมมะนี่เดลูโกลันอะมันนี่เต่เนญ่อปะไลตะโลบาเปพะยาเดตันตระกะยิยอตะชองโนมะยัสสิเนปิรออะมองนันเนโกชองตันนี่เดตะบิรออะตั่ว အရှင်မယကလမ်းကောင်းလမ်းကြီးကိုပြလိုက်တယ်လို့ပဲခံစားရပါတယ်မြတ်စွာဘုရားဗန္ဒီဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတရားဓာပိဥပမာလေးနဲ့ရှင်းထားရအောင်မယ်ဆိုရင်အန္တကာရိယမိုက်မောင်းတဲ့တိလပင်ဇောတံစီမီရောက်နေကိုဓာရီယဝတရားဓာပိထုံးပြလိုက်တယ်လို့ပါပဲအမောင်ကြီးရဲ့မှာဘာရင်းမြင်ရဖို့ မောင်ကြီးတွေကိုတပည့်တော်တို့ဖြတ်သန်းနေတဲ့အခါမှာဟောရီယာမောင်ကိုဖြတ်သန်းနေတဲ့တပည့်တော်တို့အတွက်ခလုံကစင်းကြီးကများလာပါတယ်။ဒါကြောင့်အရှင်ဘုရားကအမောင်လေးဖြတ်သန်းနေတဲ့တပည့်တော်တို့ကိုအလင်းသန်းဆိုတဲ့တရားလေးနဲ့ထွန်းပြလိုက်တယ်လို့ပါပဲ။တပည့်တော်အခုတော့အကုန်အမှန်ကြီးသိပြီဖရာတဲ့။ သူကရပါရပါကြီးဘုန်းတော်ချုပ်ပါတဲ့ခင်ဘုရားရှင်ကိုတော့မြတ်ကိုအာမလုံအာမရနဲ့လက်မောင်းလေးကိုဆုပ်ကိုင်းလာပြီးကျင့်တဲ့လုံးလာတဲ့ပီတိတွေကလေမြတ်စွာဘုရားကိုဆုပ်ကိုင်းပြီးတော့အာရပါရနဲ့ပြောနေတာပြိဿအချိန်အနေနဲ့ကြည့်မယ်ဆိုရင်ပြိဿဗန်စံဖို့နာယီဝတ်လောက်ပင်လိုတော့တယ်ပြိဿဘယ်လောက်ပဲလိုတော့လဲ ยินโหยะเลจ่อลาแก่บิตะกองยะเลจ่อลาแก่บิโมตองยาเจียมาทุบันดาเลมะยัสวะพะยาศีโลเตียฮ้อเลพะยากะเลฮ้อไลเตเตียนาณีเลทุบันดาละเลอายะปายานาจายินเลวันตาจีซุติงสกาติช่องทานีราบงโลจีโรมุโตมะยัสวะพะยาอิสาเถ็งกัตตะวายะนีโกอสาทาบิโด ปานุเปตังหอยบวชตัตตปันลงกาลปันโนอหมยะตะบิดอติพุทธังยัสสะพะยาโกธรรมเตยาโดเมโกทานังตังกาโดเมโกตระณังกุกวยาอาทายามิโกยาปุ้งอองยาหุยเกสามิยงจีบาอิติมะบาอิสีกะบาอิยัสสะพะยา เมษายีมญัสวาพะยาเตียะรินาจาปิรออายะปายาช่องตานิเรตุบัตตายะสกานอกซงสกาเรมาพุทธภาษาอภิเษกคันอยู่ไล่ปาบีโซราปามะตวาบูลาทีละตุบัตตาจีบาผิดทวาบีเดโพธามาตาผิดทวาบีเดอะจิงตุบัตตายีมญัสวาพะยาศีโกรอเมยะธรรมะมาชิงกันยินเน อามะลุอามะยะเนอมลีอศีบะยาตะบี้รอกังก้องไล่ตาพะยาอศีบะยาปะริณีบะมะสังเกอฉิ่งลีมาตะติเตียลีเนเมโพยะอัตวะลาไล่โลตาตะบี้รอติอศีนั้นเนพุทธภาษาภิกขุยาสิกว่าบีตะบี้รอดีน้องเนมะจีนะตีบุพะยาเตดาจาอศีบะยาเยตาธนามาตะบี้รอติ ธรรมวานิญญาจาเตนังကိုရှင်မြန်းလိုက်တဲ့ရှင်ဟံဘဝကိုရလိုပါပြီတပည့်တော်ဟောဒီမိစ္ဆာဒိဋ္ဌိရဲ့ဝတ်စားကြီးကိုစွန့်ခွာပြီးတော့အရှင်ဘုရားရဲ့သာသနာမှာခံဝါနိညာကြာသင်္ကန်းရှင်မြန်းနဲ့ရှင်ဟံလေးအဖြစ်ကိုရလိုပါတယ်ဘုရားတဲ့အာရပါရနဲ့တောင်းဆိုလိုက်တဲ့အခါမြတ်စွာဘုရားကသူ့ဘဒ္ဒကိုကြည့်တယ်ဒီတရားတရားဟာ ငါမေးကြည့်အောင်မပဲပေါ့လေဘုရားကတော့ရှင်ဉာဏ်တော်နဲ့သိပြီးသားပါဟုတ်လားဒီတော့မြတ်စွာဘုရားကသုဘဒ္ဒကိုပြောတယ်ဟဲ့သုဘဒ္ဒငါဘုရားသာသနာမှာ
ဘုရားဘာသာဝင်သူတော်စင်နေမှန်တော့ပြိဋ္ဌာန်7ပါးပါရင်ငါတခါသေးသာသနာပေါင်းသွင်းပြီးလို့ရတယ်ကွာတဲ့ဟာမင်းဟာကြီးကအခုမှမိစ္ဆာဒိဋ္ဌိဘာသာကနေပြီးတော့ဘုရားဘာသာနဲ့ရောက်ရုံရှိနေတယ်မင်းကတကယ်တရားရှိလို့လားငါဘုရားသာသနာဝင်ပူးပြီးတော့ဖြည့်စည်းမလို့လားဆိုတော့ငါမရှင်းသေးဘူးကွာတဲ့ဒါကြောင့်မင်းတို့လိုမိစ္ဆာဒိဋ္ဌိဘဝကလာတဲ့ပုဂ္ဂိုလ်ဆိုရင်တော့ ငါဘုရားသာသနာမှာလေးလပရိဝတ်စောင့်တည်ပြီးမှယဟန်ပြုတ်ခွင့်ပေးတယ်ကွာဆိုတော့လေသူဗန္ဓသိလဲမဆိုးဘူးမကျင်တတ်တဲ့အတန်လဲမပါဘူးတဲ့ဟုတ်လားအာရှင်ဘုရားအရှင်ဘုရားကသာတပည့်တော်ကိုယဟန်ပေါင်းကိုသွင်းပြီးမယ်ဆိုရင်တပည့်တော်ဒီလေးလမဟုတ်ပါဘူးဘုရားလေးနှစ်တိုင်အောင်စောင့်ဆိုရင်လဲပရိဝတ်စောင့်ပြီးရင်လဲစောင့်နိုင်ပါတယ် တပည့်တော်စောင့်မမယ်ဗျာတဲ့အရှင်ဘုရားရှိကဒီစကားကြားရတာပဲတပည့်တော်အားရကျင်တတ်လာပါပြီတဲ့သူဘဒ္ဒရဲ့သရတရားတွေထပ်တံမနေဘူးလားပရိသတ်ဟောဒီကဆုံလာပြီနေ့ဒီအချိန်တော့မဟုတ်ဘူးနောက်ပိုင်းမိုးလင်းကနေ့အချိန်မှာဖြစ်နေတဲ့အဖြစ်ပြက်နေဘယ်နေရာမှာဖြစ်နေတာလဲဘယ်မှာဖြစ်နေတာလဲမန္တမင်းတို့ရဲ့အင်ဂျင်တော်ထဲမှာဖြစ်နေတာ ဟောရင်မှာမြတ်စွာဘုရားနဲ့သုဘဒါတို့ပြောနေတယ်ဟောရင်စကားတွေဖြစ်နေတဲ့အကြောင်းအရာတွေရဲ့ရှားမှာဟောရင်ရင်တော်ထဲမှာယဟန်တော်တွေကလည်း9သိန်းတောင်စောင့်လို့နေတယ်လူနဲ့ပြမသတ္တဝါမျိုးများစွာကလည်းသိန်းစံကလေးချီပြီးတော့စောင့်လို့နေတဲ့အချိန်ကြီးရသုဘဒါကြီးရဲ့သဒ္ဒါတရားကိုဂျုံကြီးသွားပြီဆိုတဲ့အခါမြတ်စွာဘုရားက အဲ့ဒါဆိုရင်လည်းမင်းသာသနာ့ဘောင်ဝင်တော့ပေါ့ကွာဆိုပြီးတော့အရှင်အာနန္ဒမတိမြတ်တို့ကိုသုဘဒ္ဒကြီးကိုသာသနာ့ဘောင်သွင်းပေးခိုင်းလိုက်တာပြိဿအရှင်ကလည်းမရှိဘူးနေရာကလည်းကြက်တဲနေတော့သုဘဒ္ဒပါလာတဲ့ရေဘူးတွေကရေနဲ့ပဲခေါင်းကိုရေဆော့အဲ့ဒီမှာသူ့ဓာတ်နဲ့ပဲတခါတည်းခေါင်းပေါ်ကဆမ်းမင်းနေရိတ်ချပေးပြီးတော့မှသုဘဒ္ဒကြီးကိုရှင်ယဟန်အဖြစ်နဲ့သွင်းပေး
ဘုရားရှင်ပရိနိဗ္ဗာန်စံဖို့ရအတွက်အလွန်နိဂတ်တဲ့အချင်းကိုရောက်မိပြီသူကဒါပရပါကြီးကလည်းမြတ်စွာဘုရားရဲ့သာသနာမှာယဟန်တော်တမအဖြစ်နဲ့စတင်လို့ရောက်လာပြီဟောဒီကဆုံးလာပြီလေမောတောင်ရံကလည်းပဲကုံဆုံးဖို့နိလာတဲ့အခါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်စံဖို့ရအတွက်အချင်းကြီးကအနည်းငယ်လေးသာကျန်တော့တဲ့အချင်း ဦးဇင်းတို့လို့ပုထုဇဉ်တာမန်ပုဂ္ဂိုလ်တွေသာဆိုရင်ဟာအခုမှဘုရားနဲ့တွေ့ရလေချင်းအရှင်ဘုရားပရိနိဗ္ဗာန်စံဃာနိမတပည့်တော်နဲ့အခုတို့တွေ့ရသလားဆိုပြီးတော့ငိုးနေတာနဲ့ဘာမှကိုလို့ဖို့တတိယမှာမဟုတ်ဘူးဟုတ်လားဟောဒီမှာသူဘဒပရပါကြီးဘလောက်အတွေးမှန်တယ်လဲဆိုရင်ဟာဒီမြတ်စွာဘုရားပရိနိဗ္ဗာန်စံဃာနေကြမှာအဖြစ်မှန်လေးကိုငါသိရခဲ့ပြီ ငါမြတ်စွာဘုရားရဲ့တရားကိုနာကြားခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားသာသနာမှာယဟန်ဖြစ်ကိုယ်လည်းငါရခဲ့ပြီ။ဟောဒီအချိန်တို့အတွင်းမှာပြောင်းလဲလာတဲ့ငါဘဝလီတန်ဖို့ရှိခြင်းနဲ့မိနစ်သက္ကံသာကျန်တော့တဲ့ဟောဒီအချိန်လေးမှာငါဒီမြတ်စွာဘုရားကိုငါသိတဲ့တရားတို့တရားမြတ်လေးနဲ့ပြပူဇော်ခွင့်ရရင်တော့ဘယ်လောက်များကောင်းလိုက်လိမ့်မလဲ။ဟော ထက်တဲ့တရားဟာမှန်ကန်တဲ့ပညာအတွင်းနဲ့ပေါင်းလိုက်တဲ့အခါသူပ္ပဒါကြီးမြတ်စွာဘုရားနာလဲမနေတော့ဘူးငိုတဲ့ကိုယ်တော်တွေလဲမကြည့်နိုင်ဘူးပြောနေတဲ့ကိုယ်တော်တွေလဲမကြည့်နိုင်တော့ဘူးတဲ့အင်းကြီးတော်ရဲ့အပြင်ပိုင်းခလန်းလန်းအင်းကြီးမေချိုးချဲတဲ့နေရာလေးမှာသွားပြီးတော့ထိုင်ပြီးတော့အားထုတ်ဖို့နေရာတော့မကြံပါဘူးတဲ့ထိုင်လို့အားထုတ်လို့ရသေးရလားကဲပရိသတ် တကယ်တရားအားထုတ်ခြင်းလဲလို့ဆိုတာထိုင်အားထုတ်မှဖြစ်တာလားရက်အားထုတ်ရောမရဘူးလားဈဉ္ဇဆောင်အားထုတ်ရောမရဘူးလားမလေးအိပ်ပြီးအားထုတ်ရောမရဘူးလားသုပ္ပရိသဘယ်နည်းအကြိုက်ဆုံးလဲဟမ်အိမ်ကလေးလေးမှာများအတွေ့အမြင်လေးလို့အိမ်မပြောဘူးဆိုရင်ဝမ်းပိုက်ပေါ်လက်ကလေးတင်ပြီးတော့ဝမ်းပိုက်ရေးဖောင်းလာရင်ဖောင်းတယ်ပြင်းပိနေဖောင်းတယ်ပြင်းနေနဲ့မလိုက်တာ သုံးမနေရကြမှာပဲတခေါ်ခေါ်နဲ့အရသာရှိလိုက်တာပြိဿအိပ်ပြီးမှတ်တဲ့နေရာအကုန်လုံးဖို့ဘူးလားအဲ့ဒီကောင်းတဲ့နေပေးရအောင်မလားအိမ်မပြောရင်မေတိမကိုကြီးကိုရောရဲ့ဖယားရှိကိုသာနာလိုက်တယ်ဟုတ်လား
ကျုပ်တကယ်ချင်းပြောတယ်ဖြစ်ကောမင်းဖျားရှိကိုယ်လည်းနှိမ့်လိုက်တာကွာတဲ့ငါကငါတကယ်ချင်းကြီးညိုလို့လာတာမင်းဖျားရှိကိုနိုင်နေငါကလည်းဆိုင်မတည်းရရသွားတယ်ဟုတ်လားအဲ့တကယ်ချင်းကိုငါလည်းနှိမ့်မှန်းတည်တယ်ဒါပေမဲ့လို့ဖျားရှိကိုတဲ့ဆိုတာမမြန်လီကောင်းလီပဲကွာလို့ อายุหมดตะไบชิ้นตะไบชิ้นปูโซลุยะอ๋อมะเน้ก็ซ้วยขอเนียดายังๆนี่เมพุ่มปูไปได้อุชมาတော့ว่าชีบาได้อลุชุเตนมอตัตตะก็บี้เลยย่าดาเบ้สรุปดูแล้วบ่ว่าเอ้มึงรู้ธรรมกฤษฎาฤาสาอุตัตเตะสกาอุตัตเตะกองนี้เนี่ยหุล่ะเอ้อเดี๋ยวโยลุดากะปริตะอะกุตุบัตตะปะระไบไถเสียเนียชื่อเหรอไถเสียเนียไม่ชื่อโตเตียอะมะทุปูโซบี้โตซ้วยช่อเตะไม่ทินเน่ ဟောဒီမှာမိမိရဲ့ခြေလမ်းလေးတွေရဲ့ကြွားရုံလာရုံခြားရုံလေးတွေမမြဲတဲ့သဘောကြွားနိုင်တဲ့ယုတ်ကလေးတွေကြွားပြီးတဲ့အချိန်မှာပဲဖြစ်ပေါ်ချုပ်ငိမ့်သွားပြီးတော့လမ်းသွားတဲ့နေရာမှာအသိယုတ်တွေကပြန်ပေါ်လာတယ်အသိယုတ်တွေကလည်းပြန်ဟောင်းပြီးတော့ဖြစ်ပေါ်ချုပ်ငိမ့်လို့သွားတယ်ခြားနိုင်တဲ့ခြေလမ်းမှာပါလာတာမဟုတ်ဘူးဆိုတဲ့သဘောတရားတွေကြွားရုံတွေကြွားတော့ကြွားတယ်လမ်းတဲ့အခ
ဒီကိလေသာတွေသဘောတရားတွေအပေါ်မှာအနေစာအချက်မြင်အောင်ရှုနေတဲ့ဒုက္ခအချက်တွေပေါ်အောင်ရှုနေတယ်။ငါမပိုင်တဲ့ရှုနေရဆိုတဲ့အနတ္တသဘောကိုမြင်အောင်ရှုလိုက်တဲ့အခါဟိုမှာငိုတဲ့ကိုယ်တော်တွေကငိုနေပြီ။ဓမ္မသံဝေကညာနေပွားနေတဲ့ယန္တာကြီးတွေကလည်းပွားနေတယ်။ ခေါ်ရမှာရှင်သုဘဒ္ဓမထေရကြီးကတော့တပါးလေးရှုစားပြီးတော့ခန္ဓာအပေါ်မှာဉာဏ်ရှာနေတာမကောင်းဘူးလားကောင်းပါဘူးဒီတော့ပြိဿယေပြောရရင်တော့အချိန်တိုးတိုးမင်းနဲ့အတွင်းမှာပဲဘဝကပါလာတဲ့ပါရမီတွေကလည်းဒီဘဝမှာလက်တွေ့လုံလိုက်တဲ့လက်တွေ့အကြောင်းကံနဲ့ပေါင်းပြီးတဲ့အခါကံဟောင်းကံနဲ့ပါရမီဟောင်းပါရမီနဲ့ပေါင်းပြီးတဲ့အခါမှာ ဘဝပါရမီရင့်တန်လာတဲ့သုဘဒ္ဓမထေရကြီးဟောရေကြွားရုံနဲ့ရုပ်ချရုံတွေကိုမှတ်သားရင်ကနေပြီးတော့အနေသာနုဘဒနာညာဒုက္ခနုဘဒနာညာအနတ္တနုဘဒနာညာနေတန်းစီပြီးတော့ဝင်လာပြီအဲဒီကနေတဆင့်နဲ့တဆင့်အဖြစ်နဲ့အပျက်ကိုရှုမှန်လိုက်တဲ့အခါပရိသတ်ရဲ့ဖြစ်ပြနေပေတဲ့မှာအကုန်လုံးရနိုင်တဲ့ဉာဏ်စင်းတွေရသွားပြီးတဲ့အချိန်နဲ့ သုဘဒ္ဓပရပါယိမစောသောသွေးလုံးလာတဲ့ကြိုးစားပြီးတော့မှတ်လိုက်တဲ့အခါဝိပဿနာဉာဏ်ဆိုတာအဖြစ်နဲ့အပျက်ကိုရှုတာအဲ့ဒီအဖြစ်ပြနေပေကိုကြုံအောင်မှတ်လိုက်တဲ့အခါကျတော့မဉ္ဇဉ်ဘုဉ္ဇဉ်ကိုကူးသွားလိုက်တာနဲ့ဟိုဘက်ကအငိမ့်တဲ့နိဗ္ဗာန်ကိုပဲရှုပြီတဲ့။ဒါကြောင့်ငိမ့်တဲ့နိဗ္ဗာန်ကိုမဉ္ဇဉ်ဘုဉ္ဇဉ်နဲ့စတင်ရှုလိုက်တဲ့သုဘဒ္ဓမထေရကြီ
ဘုရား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 ဘု
ဒေသရေသူဘာသာမတင်မြတ်ကြီးညင်တော်ရဲ့အစွမ်းပြလေးမှာရှုမလိုက်တဲ့အကျိုးခံစားခွင့်ကြီးကဖြစ်အစဉ်ကိုကြောက်သွားပြီ။ညာနာမတင်မြတ်ကြီးဖြစ်သွားပြီတဲ့။တလုံးညောင်းဆောင်ပေါ်ကရက်သွားဖျားကရောပြိနေပံစံပြီလား။မစံသေးဘူးလို့ပြိတ္တိစံပေတန်းကြောရရင်ဟောဒီမှာသူဘာသာပြပိုက်ကိုချေချွတ်ဟောကြားပြီးတဲ့အချိန်မှာပဲ အလုံးစုံယဟန်နေလူတွေနဲ့တေကနေပြီးတော့သူအဖေဖျားဘာများမှာခဲ့လီမလဲဆိုတဲ့စကားတန်လေးကိုစောင့်စားနေတဲ့အချိန်ဟန္တာဒာနိဘေဒဝေအာမန္တယာမိဝဝယဓမ္မသင်္ခါရအပ္ပမဒေနသမ္မာဒိဋ္ဌာတဲ့သင်္ခါရယုဒ္ဓဓမ္မသင်္ခါရသဘောတရားတို့သည်
ويا جماعة جلين بيامين ملوي بومي سيجا لغون صادقا نادما جويا دومي دين شزا شزا مي أباندو دي أباما دينا ممي مليو ممو مدان تاتاني تدي دي أبشي ناما دينا أجينا جيزون أو جوزا بيرو نيقان شاندا يا أو شاجا بالو ရသွားဘုရားကကြီးစကားလေးလေးမိတ်ပြီးရောပြိတ္တဟိပြိနိဗ္ဗာန်ဆံသွားပြီတဲ့အဲ့ဒီအချိန်ကြမှာပြိနိဗ္ဗာန်ဆံတာဆိုတော့ဈာကာလလေးဟာပြိတ္တအခုမိနစ်နဲ့တွန့်ရင်တစ်ချိန်တစ်ချိန်နဲ့ဆယ်မိနစ်50မိနစ်လောက်ပဲကျန်တော့မှာပေါ့ဟုတ်လားဒီအချိန်မှာသူဘဒကြီးဖြစ်သွားတယ်ခိနာသာဒီပဋိသန္ဓေနေဖို့ဂုံသွားခဲ့ပါပြီ ญาณဖြစ်သွားတော့သုဘဒပြပတိတန်နေပါဦးမလားဗျာမာသရိယမြတ်သောအခြင်းကိုဝုဒိတံကျင့်သုံးရပြီးခဲ့ပါပြီကရဏီယဟောရင်လူဘဝဟောရီသာသနာရည်နဲ့တွေ့တဲ့အချင်းပြုရမယ်လုံလောက်ကိစ္စတွေကိုကတံပြုလို့လို့ပြီးခဲ့ပါပြီအနာဂတံဣဒ္ဓဒါယတခြားတခြားသောပြုစရာကိစ္စဆိုတာသုဘဒမထေကြီးအတွက်ဘာတခုမှမရှိတော့ပါဘူး သောသူဘတော်သူသူဘတော်မြည်ရပါစေမထေရကြီးဘဂဝါတော်မြတ်စွာဘုရားဤပစ္စည်းမောနောက်ဆုံးဖြစ်သောသခိတဝေကိုသရှိတေရဘဝမှာနောက်ဆုံးဖြစ်တော်မူတဲ့ယဟန္တာဤအဖြစ်သောအဟောတိကောင်းစွာမသွေရောက်တော်မူခဲ့ပါပြီတည်း အေရာယောသူဘဒပရမကြီးရဲ့အဖြစ်ကိုကြည့်လိုက်တဲ့အခါမြတ်စွာဘုရားတက်ရှိထင်ရှားရှိနေတဲ့ဟောဒီဘဝကြီးမှာနောက်ဆုံးမြတ်စွာဘုရားရဲ့မျက်မှောက်မှာယဟန္တာဖြစ်သွားတယ်ရေနံနေဆုံးသွားတဲ့အောင်ဆူရသွားတဲ့ပန်းဝင်သွားတဲ့ပုဂ္ဂိုလ်ကြီးပါဒီတော့မြတ်စွာဘုရားသာသနာမှာ နောက်ဆုံးအောင်ပန်းဝင်ပြီးတော့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်လို့မင်းဘယ်သူလဲသူဘဒကြီးနိဗ္ဗာန်ဆိုတဲ့အောင်စုကြီးရောရမသွားဘူးလားအေရာယောသံဃာပြေလံပေါ်မှာပြေးလာတဲ့သူဘဒပရမကြီးအချိန်တိုးတိုးလေးအတွင်းမှာဟောဒီကဆုံလာပြီနေရဲ့မိုးတောင်းရန်အချိန်ကြီးတဲ့အချိန်လေးမှာ ညဇောဘုရားရှင်တမောကိုအရောက်လာပြီးတော့တရားလေးတဘုံနာကြာရာကနေပြီးတော့သန္တရာပြေလမှာပန်းနေဝင်ခဲ့တဲ့အတွက်ကြောင့်နိဗ္ဗာန်ဆိုတဲ့အောင်ဆူကြီးကိုလည်းပဲတကယ်ကိုပိုင်ပိုင်နိုင်နိုင်နဲ့ရသွားခဲ့ပါပြီအချိန်အနည်းငယ်အတွင်းမှာပဲဘုရားရှင်လည်းပဲပြိဋိဘံဆံတော်မူခဲ့ပါပြီဒါကြောင့် မနေ့ညတော့ကကိုယ်ပတ်အလင်းရောင်ကြောင်းမှာဦးဇင်းတို့ကအပ္ပမဒီနသမ္မာဒီထဆိုတဲ့မြတ်စွာဘုရားရဲ့နောက်ဆုံးစကားကိုနားကြားရတဲ့မျက်ရည်ကြားကတရားဖြစ်လို့ဦးဇင်းကအဲ့ဒီမှာနောက်ဆုံးစကားတရားမျက်ရည်လို့ဟောပေးခဲ့ပြီးတော့ဒီကနေ့အဲ့ဒီရှင်းသားလေးကနောက်ဆုံးပန်းဝင်သွားတဲ့အောင်စုရှင်ကြီးသူဘဒအကြောင်းကိုဟောပေးရင်းနဲ့ကဆုံးလာပြင်းကြီးကိုဦးဇင်းတို့ပူဇော်ပါတယ် ဟုတ်လားဒါကြောင့်အာလုံသောဒုရဂရမပေါင်းသူတော်ကောင်းတို့လည်းပဲကဆုံနာပြည်နေဗုဒ္ဓရှင်တော်မြတ်ရဲ့နေတူးနေမြတ်တွေကိုပူဇော်ကြတဲ့အခါမှာတော့ရှင်တော်ကဗျာဒိတ်ခံခဲ့တဲ့နေတွေကြာရတော့ပီတိတွေဖြစ်ကြပါလိမ့်မယ်။ ဖယားပြည့်ပြီးဆိုတဲ့လာပြည့်ကြီးအကြောင်းကြားရပြန်တော့လည်းပဲကြီးနုမဆုံးနဲ့နာရပါလိမ့်မယ်။အေးဟောဒီမှာသက်ကလေးတရားလေးဆယ်ရှိခုနှစ်ကဆုံးလာပြည့်နေကြတော့ဖယားရှင်ကိုယ်တော်မြတ်ဟောဒီလောကကြီးတဲ့ကနေအပြည့်တိုင်ထွက်သွားခဲ့ပါပြီတဲ့ဒါကြောင့်ဖယားရှင်ပြိဋိဘံဆံတော်မူခဲ့တဲ့ဟောဒီမင်းနဲ့ပေါင်းရင် လောကရာကောင်းဆုံးဖြစ်တဲ့ဟောဒီညာဈာန်ကာလမျိုးမှာအာလုံသောဒုရဂရမပေါင်းသူတော်ကောင်းတို့ဒီလည်းပဲသုဘဒမထေရကြီးကိုအတုယူအားကြကုန်ကြသည်ဖြစ်၍ဒုက္ခခစိန်ချုပ်ပြင်းခြင်းသည်နိဗ္ဗာန်ချမ်းသာရာရာရာကြောင်းမဂ်ရှင်ပါတရားအကောင်းတွေကိုနေတိုင်းနေတိုင်းအချိန်မဆိုင်ကြပဲ
ကောင်းစွာမသွေးကြိုးစားရွေအားထုတ်နိုင်ကြပါစေကုန်သတည်းကဲပရိသတ်ကြီးကမိဘပြီးသုံးမိနစ်လောက်ပဲကျန်ပါတော့တယ်အဆက်အဆက်ဟုတ်လားအဲ့တော့ဒီနေရာမှာပရိသတ်သူဘက်သားကြီးယဟနာဖြစ်သွားတဲ့ကာလနဲ့တရားနာတဲ့ကာလဟာ9မိနစ်နဲ့တွေ့တဏှာရီတော်မှာပြည့်ရလားတူတော်နဲ့အချိန်လေးမှာဟာနောက်ဆုံးမှပန်းဝင်ပြီးတော့အောင်စုကြီးတော်ယူသွားတယ်ဆိုတော့ပရိသတ်ကြီးထူးဆန်းအံ့ဩစရာပုံမြင်ကြီးလို့ဖြစ်မနေဘူးလားမဖြစ်နဲ့ပရိသတ်ကြီးဟောဒီဘဝကြမှာရလိုက်တဲ့ပါရမီကုသိုလ်ကမောပါဘူးဖယားရှင်တဆွေရဲ့လက်သက်တော်ကာလတုန်းကညီကိုနှစ်ယောက်အဖြစ်နဲ့ရှိခဲ့တဲ့ဘဝတစ်ခုသည် ဟောဒီခေါ်ရမမြတ်စွာဘုရားရဲ့သာသနာတိုင်အောင်လဲလာပြီးတော့ဆုံးရတဲ့ဖြစ်အင်းမြတ်စွာဘုရားရဲ့သာသနာမှာပထမဆုံးတရားရတဲ့ပုဂ္ဂိုလ်ဟာဘယ်သူလဲအရှင်ကိုးနေညာအခု45ဝပြည့်လို့ပြိဋိဘံစံဃာကြီးမိမိပိုင်းအလိုကြမှာတရားရတာဘယ်သူလဲအေးအဲ့ဒီပုဂ္ဂိုလ်နှစ်ပါးဟာဟိုဘဝတစ်ခုလုံးကညီကိုအရင်ဖြစ်ခဲ့တာ ပရိသတ်ကြီးမဖြစ်ခဲ့တာနဲ့ညီကိုအရင်ဖြစ်ခဲ့တဲ့ဟောဒီညီနောင်နဲ့ရောက်တော်သည်သဘာဝဒီဆိုင်လိုက်ကြတာတနည်းကြတော့မိမိတို့ရဲ့လေခွက်ကနေပြီးတော့ဖယားရှင်နဲ့တန်ဃာတော်အရှင်မြတ်ကြီးဖြတ်ကြွသွားတဲ့အချိန်ညီလုံးသူဖြစ်တဲ့အရှင်ကိုးနေညာနောင်နေရာကလေဟာငါတို့မှာသာသနာတော်မြတ်ကြီးနဲ့ဟောဒီမှာလေခွက်ထဲမှာတည်တယ်ကြီးဆုံနေပြီ အလူကမေဘုရားနဲ့တန်ခါးလေးကငါတို့လေလေကိုကြွလို့လာတာငါတို့ဒီအခွင့်အရေးကြီးများလွတ်သွားရင်တော့ခက်ရကြီးရယ်ဆိုပြီးတော့လေမမဲ့သေးတဲ့စဘာရင့်နေတဲ့စဘာကိုညီငယ်ဖြစ်တဲ့အဲ့ဒီကိုးနေညာနောင်နေရာဟာတခါလေရတဲ့နည်းနဲ့မုန်ဆန်းကြိတ်ပြီးတော့မှမြတ်စွာဘုရားကိုကောက်ဦးဆွမ်းကိုစောစောစီးစီးနဲ့ပြူလာလိုက်တယ်အကိုကြီးဖြစ်တဲ့ဟောဒီသူဘဒ္ဒနောင်နေရာကတော့ ဟာကွာစကားကမဲ့မမမဲ့သေးပဲရိပ်ပြီးမှအေးအေးသေးသေးသွားကတ်လေရတာပဲကွာငါတော့မင်းတို့အဲ့ဒီလိုအသိကြီးတော့ငါမခူးနိုင်ဘူးမဲ့မှာပဲငါကတော့လှူတော့မယ်ဆိုစကားတွေမဲ့ပြီးတော့ရိပ်သိမ်းပြီးမှကောက်ဦးဆွမ်းအဖြစ်နဲ့သွားလှူလိုက်တာဟောအဲ့ဒီဘဝတုန်းကပြုတ်ခဲ့တဲ့ဌာနကောင်းမှုရဲ့အချိန်နဲ့အခါဟောဒီဘဝရောက်တော့အကျိုးပေးလိုက်တာ စောစောစီးစီးလိုအပ်တဲ့အချိန်ကောင်းဦးကိုလှူလိုက်တဲ့ကိုးနေညာဟာပရိသတ်ရဲ့ရသော်ဘုရားသာသနာမှာတရားဦးကိုအရင်ဆုံးမရဘူးလားဟောဒီမှာလှူနေလှူတာပဲပရိသတ်ရဲ့မလှူတာဟောရလားမလှူဘူးလှူတော့လှူတယ်သို့တော့နောက်ကြပြီးမှမြတ်စွာဘုရားအတွက်သိမ့်မလှူအပ်တဲ့အချိန်ညာမှာလှူလိုက်တဲ့သုဘဒ္ဒကြတော့တရားတော့ရပါရဲ့ဘုရားနဲ့အလွန်ပရိနိဗ္ဗာန်စံဖို့နည်းတဲ့အချိန်နောက်ကြလုံးမူလား နောက်ကြမနေဘူးလားအဲ့ဒါပရိသတ်သင်္ကန်းစာပဲဌာနကောင်းမှုဆိုတာစောလီကောင်းနေတာနောက်ကြလေကောင်းနေတာစောလီကောင်းနေတဲ့ဒါကြောင့်သူဘဒ္ဒမထေမြတ်တို့လိုအရှင်ကိုးနေညာမထေမြတ်တို့လိုပုဂ္ဂိုလ်ကြီးတွေတောင်မှအလွန်စောတဲ့ကောင်းမှုပြုလိုက်တဲ့အရှင်ကိုးနေညာကအလွန်စောပြီးသွားတရားရတယ်အလွန်နောက်ကြစွာကောင်းမှုကိုပြုလိုက်တဲ့သူဘဒ္ဒမထေမြတ်ကြီးကြတော့ ဖယားပရိနိဗ္ဗာန်စံဃာနေမှာတရားကိုတွေ့ရသိရတယ်ဒီတော့သူတရားတွေ့သိပြီးတဲ့အချိန်မှာဖယားကရှိသေးရလားအေးဝန်သက်ဝန်တာဝန်နေပြီးနဲ့ကြံမလီခဲ့နိုင်ဘူးလားယဟနာဖြစ်သွားလို့ပုထုဇဉ်ဆိုရင်ငိုလို့တော့ဆုံးမှာမဟုတ်ဘူးဟုတ်လားဒါရဟာလုံးတော်ဒုဒ္ဒရာမဘောင်သူတော်ကောင်းနေအိမ်မြန်ကနီးလေးမှမှာလိုက်ပါမယ်မနက်ဘဟောရီနေရာတရားဝဲကရှိကိုရှိပါသေးတယ် ရှိသေးတယ်မို့လားအေးဒါကြောင့်မနက်ဖြန်ရရင်ပရိသတ်ရေစဉ်းစားမနေနဲ့အများများလေးယူလာခဲ့ဆရာတော်ကြီးပြင်မဲ့ဇီတိမှာစောစောလေးလှူရင်ဖြီတော်ကြီးအသည့်အကုန်လုံးမိလိမ့်မယ်နောက်ကြနေရင်ဥပ္ပနနဲ့ပဲတန်ဖို့အဖြစ်ခံရလိမ့်မယ်တဲ့ဒါကြောင့်နောင်ဘဝသံဃာမှာတရားဟုစောစောရခြင်းနဲ့ဆိုရင်ဆရာတော်ကြီးပြင်မဲ့ဇီတိကိုစောစောလှူရင်ကိုမကောင်းဘူးလား အဲ့တော့မနက်ကများများယူစောစောလှူကြဆိုကြတရားသိမ်းပါပြီဟုတ်လားဒေဝိတံသုဒ္ဓဗုဒ္ဓနာသုနေတဝါဓမ္မအတိတနံအဘိနန္ဒနာစေတိနာသာဓုသာဓုတိပါသထ
ตาเจ้าเดียนาลาจามาเนี่ยยาเดียนามาบังตุรกันโตโตมีเดียนาลามาบังตุรกันโตดีดูดาโบดีนาดานาดีนาตมาดีเจียนานสัจฉินโตพระพุทธเจ้าพยายามกบิสวรรณมุตโตพยายามกุรอมยจีตันติกาอัจฉันโตมาดีดีดาวจะเสกขันธ์พ่อจะอัตโต อิมันธรรมดีนั้นยศวิญญาเยยาดิขันยาบวมยาพยาพิยาปรินิพพานสัญญานามยะกะสงลียะจงลีเดหอริโลเนดูยะมะอะฉิงคังกามะยะมะยะมาโพธาชินโอมะปรินิพพานสังเวงาลีกาละตันอังตะนะปิโลเตยาดูยาตวะเดอะจองเนสะละยิงเน นาซงบ้านเวอาวุโสเจียมีปีไหนได้อิเดียดีธนาโดเมกโกตุนไนตวากองสวยุตินาจาจะกงจีดีผิดอยู่อวิธนะเสดนาอโลนิตะสวนลังวะเมวะตาปิติภาจะกงเลยอวิธนะเสดนาก็หอริลาภิเนญาญังกานะมา พระราชินอมเยกโกยิมังนาจาปูโซเนียเดเตยานายาจินกิสสะจีกาอ๋อตะเกโกทุเมเนยะเมมาทุเมเดปูโซจินเนปูโซยะดาเวเยโลมีมีโรยะไลเดกองโจเนียรีอะปอมาคณะคณะตวินปิโรตะตะสาลีวันเมวันตาปิติภาจะกงเลยะ ตาดูตาดูดีตาดูตาดูโลขอดอดูรอกองดูเมลองโดยเอกองเมเดจุยจอตังโกบาตะทาสงเจตงวะนุญะหายวีกองสวามะตวยจุยเล